စာပွင့်တော့200နဲ့စာပွင့်ပါတယ်တပြေးပြေးနဲ့ဈေးနှုန်းကြီးကြီးလာတဲ့အခါမှာသူများတွေ600 800 800ရောင်းတယ်ကိုကြီးကတော့400ပဲရောင်းမိတယ်အခုမိသားစုကစုမှငွေ1000ရှိလို့ရှိရင်မိသားစု5ယောက်ရှိတယ်စာငွေ1000ရှိလို့ရှိရင်မိသားစု5ယောက်စားနေအောင်ကျွန်တော်တတ်တာတော့ရောင်းမိတယ်ကျွန်တော်တော့အမျက်မကျအောင်မဟုတ်ကျွန်တော်လည်းမိသားစုစားလို့ရအောင်သူတို့မိသားစုလည်းဝင်းဝအောင်ကျွန်တော်အဲ့လိုစီစဉ်လာလိုက်ရောင်းမိတာပါဒီပလာတာခန့်အောင်ပလာတာရဲ့ quality ကိုပြည်နေအောင်လုပ်ပေးထားတယ်ပလာတာရဲ့ပလာတာကိုစားလိုက်ဒီတိုင်းကြားမပါပဲနဲ့စားလို့အရသာရှိနေရအပေးပြီးတဲ့အချိန်အားစဖွင့်နေဆိုတော့3လနဲ့တော့မကအောင်ပေါ့ခမ်းပလာလာဆိုင်မှာတော့တရားပလာတာ400ပဲပလာတာ500ကျုပ်ပလာတာ1000ပြီမပလာတာ400 1000ပါအော်စဖွင့်တော့200နဲ့စဖွင့်ပါတယ်တပြေးပြေးနဲ့ဈေးနှုန်းကြီးကြီးလာတဲ့အခါမှာဒီများတွေ600 800 800ရောင်းတယ်ကိုကြီးကတော့400ပဲရောင်းပြီလေအဲ့ဒါ quality ကလည်းကောင်းအောင်မေမုတ်ကလည်းရသာရှိရမယ်ညီမလေးခါကျွန်တော်တို့ quality ကတော့ကျွန်တော်တို့အပြည့် percentage 100% ကိုထိမ့်မိထားပါတယ်ဟုတ်လားအရာစားတဲ့နေရာမှာမုတ်ကမောရမယ်အရာသာရှိရမယ်ဤရမယ်အလား order ဆိုလဲ order လဲရောက်ပဲဟလားငွေ1000ရှိမိသားစု5ယောက်စားလို့ရအောင်ကျွန်တော်ရောင်းပေးပါတယ်ညမညမညပြီးတော့ကြားချက်ပြီအမဟုတ်မှာအမဟုတ်ပါဘူးဗျာကျွန်တော်လည်းဒီလိုပဲဖုံးစံအနေနဲ့စားပွင့်တဲ့အချိန်မှာပလာတာလေးစပြီးစလုပ်ကြည့်တယ်စဆန်းကြည့်တယ်လုပ်ကြည့်တယ်လုပ်ကြည့်တဲ့အချိန်မှာတော့အဆင်မပြေဘူးပေါ့အဆင်မပြေတော့မဟုတ်ကဂျုံပို့တဲ့ကလွတ်ပြေးရတယ်အခုကြတော့မုတ်ကနည်းနည်းပါးပါကျွမ်းကျင်လာရင်နဲ့လုံရင်းလုံရင်းနဲ့ကျွမ်းကျင်လာတော့ဒီမှာအစင်လေးကလည်းပြေးလာတယ်နောက်ပြီးဈေးလုံးလေးကလည်းတက်တာတယ်ပေါ်ရည်မူလေးလည်းကောင်းတော့လူတိုင်းကလည်းအားပေးကြတယ်လေအခုမိသားစုကစုမှငွေ1000ရှိလို့ရှိရင်မိသားစု5ယောက်ရှိတယ်ဆိုငွေ1000ရှိလို့ရှိရင်မိသားစု5ယောက်စားနေအောင်ကျွန်တော်တက်တာတော့ရောင်းမိတယ်ကျွန်တော်တော့အမျက်မကျအောင်မဟုတ်ကျွန်တော်လည်းမိသားစုစားလို့ရအောင်သူတို့လည်းမိသားစုလည်းဝင်းဝအောင်ကျွန်တော်အဲ့လိုစီစဉ်လေးရောင်းမိတာပါဒီလားတော့ခန့်အောင်ရတယ်ဗျာဒီကနေ့ကလည်းဒီကနေ့ကလည ပါပြောလဲဆိုတော့ဒီမုတ်ကစားလို့ရံကောင်းတယ်နောက်နေမနဲ့လဲထားစားလို့ရတယ်မုတ်ကဣတယ်ပြော့တယ်အဲ့ဒါကြောင့်မို့လဲကျွန်တော်ဒီ quality တိုင်းမှာကျွန်တော်သိနေတာကျွန်တော်ပလာတာအမတေးရသိလဲဒီပလာတာမမာကောင်းနေရသိလဲမမာကောင်းမနဲ့ကြလို့ရှင်အာယုံဆုံးမှာချက်တိုင်းဟင်းပလာတာချိမကျွန်တော်ညာတွေကမှားသွားတယ်ကျွန်တော်ညာတွေကလုတ်ဝေးတာလဲမနဲ့မိုးလဲဆုံးကတ်တဲ့ခါလဲဒီပလာတာဒီတိုင်းမပြည့်နေတာပလာတာရဲ့ quality ကိုဣနေအောင်လုတ်ပေးထားတယ်ပလာတာရဲ့ပလာတာကိုစားလိုက်ဒီတိုင်းကြားမပါပဲနဲ့စားလို့အရသာရှိနေရမှာကျွန်တော်တို့ဖွင့်ရင်လေးကမနေ့9နာရီပွဲဆိုရပါပြီညမိုး6နာရီတော့ပိတ်ပါပြီတနင်္ဂနွေတည်းကဆိုပိတ်ရရှိပါတယ်ရုံးပရက်တွေဆိုအားလုံးပိတ်ပြီးပါတယ်ဒီတိုင်းပဲကျွန်တော်တို့ 100% နဲ့ပဲထိန်းသိမ်းမှုရှိတယ်ကျွန်တော်တို့ quality လေးတော့အကျဖို့တော့မရှိပါဘူးဘယ်ဈေးပဲဘယ်ဈေးပဲဘလူးတွေဘလူးပဲဈေးမြင့်မြင့်ကျွန်တော်တို့ဒီဈေးနဲ့ပဲရောင်းဖို့ပဲရှိပါတယ်ဟော order လဲလက်ခံတယ်5ချက်10ချက်15ချက်အကုန်လုံးလက်ခံပါတယ်ဒီဈေးပါပဲမှာ400ပါပဲမှာ5ချက်10ချက်15ချက်20 100 200 300မှာလို့ရပါတယ်ဒါပေမဲ့နိုင်လေးတော့ဂျုံမာပေးရမှာကျွန်တော်နိုင်တစ်နိုင်လေးတော့ဂျုံမာပေးရမှာအ
alu alu, ya la si dia api jalan, yang mian tu api jalan. Negeri ada mabar, yang kuat ada mabar, muna ada mabar. Delivery lepu biar mabar. Yang wine pelada wine, yang liar pelada liar liwa. Kalau dia liar cebari liar, kan cebari, kan pelada wine liar, kalau kan dimi pelada liwa. Si ada salu ya, kalau dia liar yang liar macam tu mah. Kalau dia liar ikat dia mah thala entalak mabar. Kalau mah itu je ni mah phone mah liar si mabar, liar ni ane kau ni konsi caw si mabar. Kalau tu ni aku aku ngah tung di cawa cawa ni ngah tung di nama lila malu ya barai. Okay, wah alam kalau macam macam itu aku alam jitu dia marai. Lu kan belajar zaman cuci barai. Kalau macam ni, tu mungkin cakap belajar barai macam ni.